စီပင်ရွေးကောက်ပွဲမှာလေးလာဆောင်ကြည့်ဖို့စေရနာဝန်ထမ်းတွေကိုရန်ကုန်ပြည်သူ့လှုပ်ရှားမှုကနေခေါ်ယူနေပါတယ်။ရန်ကုန်ပြည်သူ့လှုပ်ရှားမှုကရွေးကောက်ပွဲလေးလာဆောင်ကြည့်ရဲ့ဖွဲ့ဖြစ်တဲ့ လုပ်ငန်းစဉ်ဟာရန်ကုန်မြို့ပြည်သူလူထုကိုဦးဆောင်စေချင်တဲ့လုပ်ငန်းစဉ်ဖြစ်တဲ့အတွက်ကျွန်တော်တို့ကဒီလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့ကျွန်တော်တို့အနေနဲ့ဘယ်အဖွဲ့အစည်းရှိကမှကျွန်တော်တို့ငွေကြေးတောင်းခံပြီးတော့ဆောင်ရွက်တဲ့ project မဟုတ်ပါဘူး။ဒါလုံးဝဒီရန်ကုန်မြို့မှာရှိတဲ့ပြည်သူလူထုရဲ့ဒီပါဝင်မှုနဲ့ကျွန်တော်တို့ဆောင်ရွက်ဖို့စီစဉ်ထားပါတယ်။ဒါ
ဒီရပ်ဖက်ဖွဲ့စည်းတွေရောရဟိုမြို့မှာရှိတဲ့အဲပိုလူပုဂ္ဂိုလ်တွေရောအားလုံးကိုကျွန်တော်တို့ကဒီအဖွဲ့စည်းမှာပါဝင်ဖို့ဖိတ်ခေါ်ပါတယ်လင်းလာဆောင်ကြည့်ဖို့လူဦးရေ450လောက်လိုအပ်ပြီးလက်ရှိအချိန်ထိတော့100နီးပါးရရှိထားပြီလို့လည်းသိရပါတယ်လင်းလာဆောင်ကြည့်ရမှာစီပင်ရွေးကောက်ပွဲနီးဦးတွေပါလှုံထုံးလုံနီးတွေပြည်သူလူထုရဲ့ပါဝင်မှုပွန်လင်းမြင်သားမှုတွေကိုစောင့်ကြည့်မှာဖြစ်ပြီးတွေ့ရှိချက်တွေကို48နာရီအတွင်းထုတ်ပြန်မယ်လို့ကိုဟန်ဆိုးထွန်းကပြောပါတယ်ဒီလှူရှားမှုမှာပါဝင်လို့သူတွေက www.peacemyanmar.org မှာလျှောက်လာပုံစံရယူပြီး officerrangon@peacemyanmar.org မှာအီးမေးလ်ပို့နိုင်တယ်လို့သိရပါတယ်။လေလာဆောင်ကြည့်မဲ့သူတွေအတွက်သင်တန်းပို့ချပေးမယ်လို့လည်းသိရပါတယ်ရှင်။